ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါဗျာကျွန်တော်ရဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးပဲအေးချမ်းပျော်ရွှင်ကြပါစေအသည့်တိများလည်းရှိကြပါစေဒီကနေ့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေအဲ့ဒီအကြောင်းအရာတွေရဲ့တရားခံဟာဘယ်သူလဲဘယ်သူတွေလဲဆိုတာကိုကျွန်တော်ပြောပြမလို့ပါပဲအဲ့တော့ကျွန်တော်ရဲ့အကူအမတွေအားလုံးပဲအေးချမ်းပျော်ရွှင်ကြပါစေလို့ကျွန်တော်ဆန္ဒလည်းပြုတယ်ဆုလည်းတောင်းတယ်ဒီနေ့မြန်မာနိုင်ငံမှာမီးမလာဘူးစီစည်းတွေကြီးနေတယ်စောင်းနေရေးအမတန်ခက်ခဲနေတယ်တခိုးတွေဓမြတွေတအားပေါနေတယ်စိတ်ဓာတ်အဖြစ်အမတန်ကြမ်းတမ်းခတ်ထန်တဲ့စိတ်ဓာတ်တွေကိုဇိုင်းတိုက်လည်းပျက်စီးနေကြပြီဆိုတာကိုကျွန်တော်တို့ရဲ့အကူအမတွေမြင်နေကြတယ်အဲ့ဒီမြန်မာနိုင်ငံသားတွေရဲ့ဆင်းရဲခြင်းချို့တက်ခြင်းအလောက်ကန်ရှားပါခြင်းနဲ့ကိုဗစ်နဲ့မြင့်တက်ခြင်းတွေရဲ့တရားခံဘာလို့လဲဆိုတာကိုကျွန်တော်နိုင်ငံသားတွေကတော့လက်ရှိအဆိုရကိုလည်းညှို့ထုတ်ကြတာပေါ့ဗျာအဲ့ဒီလက်ရှိအဆိုရကမပါဘူးလားပါလားဆိုတော့သူလည်းအထိုက်လျောက်ပါမှာပေါ့ဒါပေမဲ့ကြီးတဲ့အကြောင်းအရာတွေကမြန်မာနိုင်ငံမှာအခုကိုဗစ်နဲ့တအားတက်နေတယ်လူတွေစောင်းနေခေါင်းပါနေကြတယ်စောင်းနေတွေတအားခက်ခဲကြတယ်အလောက်ကန်အမတန်ရှားပါတယ်မီးမမှန်ဘူးစီစည်းတွေကြည်ကြတယ်အဲ့ဒီအားလုံးရဲ့တရားခံဘာတူလဲဆိုတာကိုကျွန်တော်ဒီနေ့ပြောပြမယ်ပြောပြမလို့ကြာရွယ်ရင်းနဲ့ဒီနေ့မတ်လ31ရက်2022ခုနှစ်လောကရတဲ့နေ့တော့မြန်မာနိုင်ငံမှာအရေးအခင်းအကျင်းကြီးကြီးကြီးမားမားနှစ်ခုဖြစ်ခဲ့တယ်ဗျာအဲ့ဒီနှစ်ခုကဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော်စာရေးတော့ရေးထားတယ်ဗျာစာလေးကတော့မှားသွားမှာဆိုလို့ပေါ့နော်မြို့လှမြို့ဝ PDF ခေါင်းဆောင်တွေကို KIA ကနေတော့ KIA ရနေတာဖမ်းဆီးသွားကြတယ်ထိမ့်သိမ်းထားတယ်ဖမ်းဆီးခံရတယ်အဲ့ဒီအကြောင်းလေးတစ်ခုကိုကျွန်တော်ပြောပြမယ်ပြီးတော့မနေ့တော့ကမတ်လ10ရက်နေ့တော့မြန်မာနိုင်ငံရဲ့အထက်အညာဒေသမှာစီရီယာမှာပါဝင်သွားတဲ့ကျောင်းဆရာမတဦးဟာဆရာမတဦးဟာကိုအဆုံးစီရင်သွားခဲ့တယ်အဲ့လိုမျိုးပဲလုံခဲ့တဲ့ရက်အနည်းငယ်တော့စီရီယာမှာပါဝင်သွားတဲ့သူနာပြုဆရာမလေးတယောက်ဟာလေကိုအဆုံးစီရင်သွားတယ်ဒါတွေဟာအမတန်ထိတ်လန့်စရာကြောက်ရွံ့စရာကောင်းတယ်မကြောက်ဝံ့တဲ့ကိုအဆုံးစီရင်မှုကြီးတဲ့ခုလည်းဖြစ်တယ်ဒါတွေဘာကြောင့်မလို့ဖြစ်လာတာလဲဒါတွေဟာမြန်မာနိုင်ငံမှာအဆက်ရဲဂုဏ်သိက္ခာရဲစာရေးနေရေးကြောင့်ဖြစ်တယ်တချို့ချို့တွေဟာအတက်ထက်အချက်ကိုပို့ပြီးဦးစားပေးပဲလို့တချို့တွေကဆိုထားပါတယ်ဒါပေမဲ့လည်းလူဘဝမှာလူတွေကဘဝတဏှာဆိုတဲ့အတိုင်းပဲကိုယ့်ဘဝကိုနင်မောပျော်ပိုက်နေတဲ့အတွက်ကြောင့်ခွေးလေးတစ်ကောင်ပဲဖြစ်ဖြစ်ကြောင်လေးတစ်ကောင်ဖြစ်ဖြစ်သူကြိုးသွားရင်လည်းအော်ဟဲ့ပြီးသူ့အတက်လေးကိုရှင်စင်ကြပါတယ်ဒီနေ့မြန်မာနိုင်ငံရဲ့အနေနဲ့ရဲရဲမှာစစ်ဖြစ်နေတဲ့နေရာတွေမှာကြိုးသွားတဲ့ကန်းသွားတဲ့လူတွေကိုကြည့်တဲ့အခါကျရင်လည်းကျွန်တော်တို့ရဲ့အကိုပဲဖြစ်ဖြစ်အမဖြစ်ဖြစ်ကျွန်တော်ညီရွယ်တွေတူရွယ်တွေကလည်းနားကျင်နေကြတဲ့ကနေပဲသူတို့အတက်လေးတွေကိုရှင်စင်ကြတယ်ဒါကြောင့်လူတွေဟာတည်ဆုံးသွားကြတယ်ဒီနေ့ចောင်းဆရာမတယောက်မနေ့ကတည်သွားခဲ့တယ်ကိုအဆုံးစီရင်သွားတယ်လွန်ခဲ့တဲ့နေ့ကနတ်စမလေးတူဟာကိုအဆုံးစီရင်သွားတယ်ဒါတွေဟာရှက်လွန်းလို့အဆုံးစီရင်သွားတာမဟုတ်ဘဲနဲ့ဘဝမှာစာရေးတောက်ရေးနေထိုင်ရေးအမှန်တရားခက်ခဲလို့အဆုံးစီရင်သွားဖြစ်တယ်အဲ့ဒီအဆုံးစီရင်ခြင်းရဲ့တရားခံဘာလို့လဲပြီးတော့မြန်မာနိုင်ငံမှာတခိုးတွေဓမြတွေတအားပေါ်နေကြတယ်အဲ့ဒီတရားခံဟာဘာလို့လဲဘာကြောင့်ဖြစ်လာတာလဲတယောက်แท้တော့မဟုတ်ဘူးစာရေးချင်တရားလို့ပေါ့ကိုတယောက်ထဲကြောက်တော့မဟုတ်ဘူးပေါ့ဗျာတယောက်ထဲကြောက်တော့မဟုတ်ဘူးပြီးတော့စီစည်းတွေကြီးနေကြလူတွေတခိုးတွေဓမြတွေပေါ်လာကြတယ်အလောက်ကန်ရှားပါတယ်ဘာကြောက်လဲမိမမှန်တာဘာကြောက်လဲဆိုတာကျွန်တော်ရှင်းပြရရင်အခုမျိုးလားမျိုးလေးကိုကျွန်တော်ပြန်ဆက်မယ်ဒါကမနေ့တော့ကမတ်လ10ရက်နေ့လောက်ကကျွန်တော်ရှင်းပါတော့အခု17ရက်နေ့ရောက်နေပြီနော်17ရက်က KIA ကနေပြီးတော့မျိုးလှမျိုး PDF ကခေါင်းဆောင်တယောက်ကိုဖမ်းဆီးသွားခဲ့တယ်။ဘာကြောင့်မလို့ဖမ်းဆီးတာလဲဆိုရင် PDF လို့ခေါ်တဲ့ပြည်သူ့ကိုကာဝယ်မယ်ဆိုတဲ့ PDF ဟာမျိုးလှမျိုးကနေပြီးတော့ UNG ရဲ့ခေါင်း UNG ရဲ့ကုကဲမှုအောင်မှာဦးစီးဘုတ်အောင်မှာသူကရှိနေတယ်လို့ပြောတယ်။ပြောတော့ဘယ်မှာသွားလဲဆိုရင်ကတာ PDF နဲ့ထိချိုက် PDF တွေနဲ့သွားပေါင်းတယ်။သွားပေါင်းပြီးတော့စစ်ကောင်စီကိုတိုက်ပါတယ်ဆိုတဲ့နာမည်တွေပေးပြီးတော့ကိုအချင်းချင်းကိုပဲကိုနယ်တွေကိုဓားတိုက်စားကြတယ်လူစားကြတယ်ရက်စားကြတယ်။ဒ
ချို့နေရာတွေမှာခိုးဆိုလူဝတ်စားကြတယ်အဲ့လိုမျိုးလုပ်တဲ့ PDF တွေကို KIA ကနေပြီးတော့ PDF တွေမင်းတို့တွေဟာငါတို့ရဲ့ပေးထားတဲ့ငါတို့ပေးတဲ့လက်နက်ကိုကင်ပြီးတော့ငါတို့ရဲ့ခွင့်ပြုမိတ်မရှိဘဲနဲ့ကတား PDF နဲ့သွားပေါင်းတယ်ထိချိုက် PDF နဲ့သွားပေါင်းတယ်ဆိုတော့မှ KIA ကနေပြီးတော့လက်နက်တွေကိုပြန်ပြီးသိမ်းသွားတယ်အဲ့တော့ PDF တွေဟာမြောက်တိကိုင်းလွတ်သွားကြတယ်သူတို့ပြောတာကတော့မျိုးလားက PDF တွေကကျွန်တော်တို့က AUG ရဲ့ကုတ်ကဲမှုအောက်မှာရှိနေပါတယ်လို့ပြောတယ်ဘယ်လိုပဲဆိုသော KIA ရဲ့လက်နက်တက်ဆင်ပေးခြင်းတင်နှံပေးခြင်းကိုခံထားရတဲ့ PDF တွေဟာ KIA ကနေလက်နက်တွေလည်းသွားသိမ်းလိုက်တော့သူတို့ဘာမှလှုပ်ရှားလို့မရတော့ဖြစ်နေတယ်မြောက်တိကိုင်းလွတ်တယ်လို့ဖြစ်နေတယ်အစာကတည်းကရင်တကူဆိုသလိုမျိုးပဲကိုယ်နိုင်ငံကိုကိုဖျက်ဆီးဖို့အတွက်လုပ်နေတဲ့ PDF တွေကလက်ကျော်မတည့်အောင်လှုပ်ဖဲအလုံးလုံးပစားပဲနဲ့ AUG ရဲ့ပတ်စံကိုယာနုံလို့ KIA ကထောက်ပံ့ပေးတဲ့တက်ဆက်ပေးတဲ့လက်နက်တွေကိုကင်ပြီးကိုယ်အချင်းချင်းဓမြတိုက်စားတဲ့ဘဝတစ်ခုကိုရောက်နေပြီအဲ့ဒီတရားခဏတွေကဘာလို့လဲဆိုရင် AUG လို့ခေါ်တဲ့ပြည်ပြေးအစိုးရကြီးမှာတောင်းလုံးလုံးလျှက်လျှက်ရှိပါတယ်ဘာကြောင့်လဲပြည်ပြေးသွားတဲ့တက်စပောက်တွေ AUG တွေခမားတို့က PDF တွေဟာငါတို့ရဲ့လူတွေပါဒီနိုင်ငံကြီးကိုလွတ်လပ်ရေးပြန်ရဖို့အတွက်ဖက်ဒရယ်တပ်မတော်ကြီးတည်ထောင်ဖို့အတွက် PDF တွေအားလုံးမှာတာဝန်ရှိတယ်လို့ပြောခဲ့တဲ့လူခင်ဗျားတို့ KIA ကို AUG ရဲ့လက်အောက်မှာရှိသလားမရှိသလားဆိုတာကို AUG ကနေဒီဒီကိုအော်ခဲ့တဲ့ဒူဝါလရှိတို့ဥယျမွန်တို့ဇင်မာအောင်တို့ဇော်ဝေဆိုးတို့ခင်ဗျားတို့ပြန်ချပြတင်ပြီဆိုတာကိုကျွန်တော်ပြောချင်တယ်လိုင်းပေါ်မှာမီဒီယာကနေချပြပြီးတော့ဒီခုနမျိုးလှမျိုးက PDF တွေဟာ AUG ရဲ့လက်အောက်မှာရှိတယ်လို့ပြောတဲ့အတွက်ကြောင့် AUG ခင်ဗျားတို့လူရှိသူရှိကိုထွက်လာပါခင်ဗျားတို့ရဲ့တက်မတော်ကြီးဟာခင်ဗျားတို့ပြောတဲ့ PDF တက်ဖွဲ့ကြီးဟာပြည်သူ့ကိုမကကွယ်ဘဲနဲ့ဓမြတိုက်စားနေတယ်ဆိုတာကို KIA ကနေဖွင့်ဟပြီးပြောဆိုလာပြီခင်ဗျားတို့ကိုတိတ်ခါကြောက်အောင်ပြောတဲ့ KIA ကိုခင်ဗျားတို့ဘာလုပ်ပေးနိုင်မလဲခင်ဗျားတို့ဘလို့ဖြေရှင်းပေးမလဲဆိုတာကိုကျွန်တော်ပြောပြခြင်းနဲ့ပြီးတော့လွန်ခဲ့တဲ့နေ့ကညောင်ဦးမြို့မှာရှိတဲ့ကျွန်တော်ညောင်ဦးမြို့အပိုင်းငတိယမြို့မှာရှိနေတဲ့စီရီယာမှာပေါင်သွားတဲ့ကျောင်းဆရာမတအူးဟာ AUG ရဲ့ထောက်ပံ့ငွေကိုတပြားတစ်ချက်မှမရဘဲနဲ့စီရီယာမှာပေါင်သွားတယ်ငါတို့ကစီရီယာမှာပေါင်ရင်နိုင်ပြန်ရည်နိုင်တော့မှာပဲအောင်တော့မှာပဲဆိုတော့ AUG ပြည်ပေးတဲ့စကလုံးကိုယုံကြည်ပြီးတော့ကို့ဘဝကိုကိုအနေနဲ့ခါဒီဆရာမလေးဟာသူ့ဘဝဝမ်းရည်မလှမပဖြစ်နေတဲ့အတွက်ကြောင့်စိတ်သက်ကြတဲ့ယောဂတွေခံစားနေရပြီးတော့သူများအလယ်မှာလည်းမျက်နှာငယ်ရတယ်။ AUG ပြည်ပေးတွေကတော့ကိုယ်နိုင်ငံသားတွေကိုယ့်ရဲ့တူရွယ်တွေတူမရွယ်တွေကြတဲ့ချွေသွေးတွေကိုအမတန်လှတယ်ဆိုတဲ့အကြောင်းနဲ့ထင်လားမသိပါဘူးဗျာ။ကြတဲ့သွေးတွေကိုနိုင်ငံရေးဈေးကစားပြီးတော့သူတို့တွေကဝမ်းရည်တွေကိုဖြည့်ရှင်းနေကြတယ်။ဒါကြောင့်ခင်ဗျားတို့မရှက်တက်ပေမဲ့လည်းကျွန်တော်ရဲ့ညီမတွေကျွန်တော်ရဲ့အမတွေကျွန်တော်တို့အတော်ရွယ်တွေဘဝပြတ်နေတာကိုကျွန်တော်ကတော့မမြင်ရဘူး။ဒါကြောင့်မြန်မာနိုင်ငံမှာစီရီယံကိုစပြီးတော့လှုပ်ဖို့အတွက်អော်ခဲ့တဲ့ဒေါ်အောင်ဆန်းစုကြည်ဒေါ်အောင်ဆန်းစုကြည်ရဲ့တပည့်ဦးဝင်းထိန်ဦးဝင်းထိန်ကလည်းတစ်ချက်ပြောခဲ့တဲ့ဇော်ဝေဆိုးအဲ့ဒီပုံကိုယ်တွေဟာမြန်မာနိုင်ငံရဲ့မြန်မာနိုင်ငံသားတွေရဲ့ခိုးဆိုးလူရက်လူနှိုက်နေတဲ့ဘဝပြည့်ချင်းတွေရဲ့တရားခံဟာအင်းနယ်ဒီကနေစတယ်လို့ကျွန်တော်ကဒီနေ့တည်လင်းပြောပြီးဘာကြောင့်လဲလူငယ်တွေကကိုယ်ခုံအွားကိုယ့်ရဲ့ညံဆွမ်းအားတွေနဲ့အတူတူကိုယ်နိုင်ငံအတွက်အကျိုးပြုရမယ့်အလုပ်တွေကိုမလုပ်ဖဲနဲ့လက်နက်ကြိုက်ဆွဲတိုက်ပွဲတွေဝင်နေဆိုပြီးကိုယ့်အမျိုးကိုယ်ကိုပြတ်တက်ကိုယ့်ဆရာဆရာမကိုပြတ်တက်ဆရာဆရာမတွေကလည်းအလုပ်လက်မဲ့ဖြစ်နိုင်ငံဝန်ထမ်းတွေကလည်းလက်ရလက်ရနဲ့အလုပ်မရှိအကင်မရှိကိုယ့်ရဲ့လှုပ်ဖော်ကင်ဘတ်တွေကိုတစ္ဆာဖောက်တဲ့လှုပ်ရကြီးတွေကိုပဲနိုင်ငံတော်အတွက်ပေးဆက်ရပါတယ်ဆိုတဲ့အတွေးမှားတွေကိုရိုက်သွင်းခဲ့တဲ့ NLD ကနေထွက်ပြေးခဲ့တဲ့ပြည်ပြေးတစ္ဆာပေါက်တွေဒီလူတွေကြောင့်ဒီနိုင်ငံကြီးပျက်စီးနေတာဖြစ်တယ်ကျွန်တော်တို့ရဲ့ညီရွယ်တွေကျွန်တော်တို့ရဲ့ညီမရွယ်ကျွန်တော်တို့ရဲ့တူမရွယ်တူရွယ်တွေကိုဘဝရေတိမ်မှာနှမောအောင်လို့ဝါရာမှိုင်းကြီးတွေတိုက်ခဲ့တဲ့ပြည်ပြေးတစ္ဆာပေါက်တွေအဲ့ဒီတစ္ဆာပေါက်တွေဟာယနေ့အချိန်ထိလမ်းမိတန်တွေကိုဖျက်ဆီးတာလက်စစ်အားပေးတဲ့ယုံကြီးတွေကိုဖျက်ဆီးတာEPC ရုံးတွေကိုသွားပြီးဘုံခွဲတာ၊ကာညာနာရုံးတွေကိုဘုံခွဲတာ၊ကိုယ့်ရဲ့ညီရွယ်ညီမရွယ်နဲ့တူရွယ်တူမရွယ်တွေတားနေတဲ့ကြောင်းတွေကိုမီးရှို့ဖျက်ဆီးတာတွေ
อเมริกาตัวงาตัวลานี่เดี๋ยวลานี่เดี๋ยวอะไรกูพอเคลียร์พิจารณาเลยกูเอ็นยูจีพีบีเลยก็เล่าส่งเลยจ้าเลยเนี่ยเป็นไปเลยจ้าเลยไอ้เอ็นยูจีพีบีเลยกูทักขันอาเป้ตียาวยาวเนี่ยจะนั่งนั่งงานจีกูพิจารณาเลยเนี่ยพิจารณาว่าเราไม่ได้เลยมีเดียเลยค่ะเลยปีเดียเลยเลยกูมาเตะเตียวโลเตือนเนี่ยกูโต้ไปเลยเถอะมาอเมริกาจีนี่เลยอะไรเลยกูจะนั่งงานอะไรจะนั่งรู้ว่าตุเรตุมาเลย อารมณ์ไหมตีเจจิโร่ฉันเอาพิจารณาพิจารณาดีเท่ามาฉันเอาปัปปิเดียนาเรียกเจ้าเลี้ยนายสุเรกูกองกูติชามาพ่อเยเดียพี่บีอาปีเดียเดียวกันเลยลาวิเซนี่นะฉันเอาดูว่าวันตาเจ้าดูคู่บ่เนาะแต่จำยามานั่งเงี้ยมาสี่เดียเดียสี่เดียเดียลูกพี่คนเดียลูกดีฉันเอาพิจารณาอเมริกานั่งเงี้ยมาเจเน่สี่เดียกาลังกูเลี้ยนเนี่ยยานนั่งเสียชีนีบ่าวีดอลลาร์เลี้ยนเนี่ยยานนั่งเสียชีนีบี ลงเงินนั่นให้ดูว่าสี่เดียหาแต่เจ้าเนี่ยกู้เจ้าเนี่ยกู้แบบว่าสี่เดียสี่เดียนั่นสัตว์ตัวตัวบิดาฮะนั่งเงินด้วยมาปีบีสิพี่มันเนี่ยเรียนนั่งเงินแต่นั่งเงินไม่พี่เดียปีบีสิพี่มันเนี่ยนั่งเงินเลี้ยเจ้าวันนี้นับแค่ชาวเจ้าคนนั้นจะถิ่นเจ้าพูดสี่เดียลูกข้ามาจีอยากตียาวเลยหรือว่าพี่บีจะช้านั่งเงินมันสิบสี่เดียส่วนตัวนั่งเงินอยากวันตานี่จ้าละบ่วันตาอะไรพี่เนี่ยไอ้ดอกปีบีเลยกูเท่าไหร่ยังกู้บ้ากูพี่สี่เ
jangan yer itu jangan kuku kita tini dalil le, nyaji pilih jabi. Ada jangan bibir ma, bibir jangan pilih lah ba. Bibir ma tawon sih dulu cuma biasa mau. Baca orang sura bedu ma biu mimi mufu dulu ba. Kau ye, show ma mudi jangan kau bi dazu dulu, kau nanya kau pilih si milia da pilih bi sura kau. Siri ante curi ka tini jawa bi. Tini dalil dia le, siapa tak ikhane kau le bi jo. Kuku kuku semua dalil dia le, nyaji biasa ba, potwa ni jare. Aku pilih aliri, di pilih aliri kali, tercucu dah lujuk mari ya sekarang itu, nanti kami kau bawa aku pergi sini jalan pilih. Tadi aku cina kena kena jauh jauh ni jago, zaman yang nari ka, mati jauh pilih dia, pilih ni jalan. Di mana? Niu asal saja, niya pido tolong iya, bu bang bang ini sudah kau ngaru tu ilang, ngaru pido di lekam, no? Cuma tu, oda. Di kau lewo cici apa ye? Cuma lo nengah nari go, pidiya dego, pidiya lo kore, tadi lo dego, di pelan nengah masih dia kelar jauh ga? Nyama nengah dah, cuma lo ye ni juali dego, cuma lo ye nyama juali go. Men pido ini, dulu bang ini tolong iya bang ini sulit, men tengah jengo, men tak play sura. Ajaran awa jenis ke budaya cuaca ke budaya tengah jenis cincin ke level lihat ni lah. Dalam musim kali ke, nahtau ni, nahtau mikro mikro kupian tan ni de, ko siapa siapa mari ke, sehingga buat ni suai cabi level lihat ni de luri. Siapa mari aku mata yaran ni tu demi ke utan ni tobi tak tuar ni luri. Di luar luri ya siapa ni ke cincin apa NUG ni lata mui thar ni NUG ke taupan pi thar ni NUG ni. Lawajen jahili asyir, tercucu doa jauh mari, apa yang ziri asyir sura gom, ni mana yang nari? Ti alu, ni alu, jono ga cha pia ni jepce de, akau ni pia ni jepce de, ye pia je mahu. Tajam ni mana yang nari? Tiri si jawa, ngaru mimi labu gua. Jasa mimi le malaba lalu piye? Eneri ma doa ansan suji, doa ansan suji ye apa yang ma palare? Eneri ye lu doa ma, nain doa bilu piye? Yang gombio ma nain doa piye? Situ mau sura, ludiya ha, zaman yang dahari ku, main tak kebule. Ada apa pale solusi? Zaman yang mana mibo ku, biasa mida aga ku, masau mana libur, mida aga ku, kong sura nama ni, luet tungsa nama ku piang tungere. Mida aga sauni ha, kong sauni mah bukane, mahu bukane, aka sauni pide. Ku tahu dah le mida aga sauni pide, dahari ku masau mana mida, jauh ku lai bi piasi de. Jadi dah abe tanya dia tu, bongkai pihasi bijarai. Dia lembap pihasi dia, baru dia solusian. Pihasi dia ni ha, pidi ada pide. Eri pidi dia ni, baru dia le soye. Cenori aku ni, amari gani, mewah bijarai. Nyaman yang ada mana, ni dia keliru dia pide. Eri keliru dia, baru dua lalu dah le soye. Nengenji kau dah boh dua sura, main ni awma. Terus lalu dia tu, amane ama akau ni so, cune dia tu, mewah paycha ni zaman masih bene. ปีเปล่ากูทวีตัวจะเด็ดเต็มสปาวด์ดีเยอะสกาโก้น่าท้าวมีเลวนี่เด็ดตัวเจ้าที่กันได้มีเดียมหามันยิ่งพี่เด็ด
ลูกยาวเวสเวเลียตะโคท่อมีเนียหลานใส่เย็นนี้ตัววากูทูขยุสันจุพอจอบยาสู้สุดเลยตายไปเจ้าหนูนายงานอะไรอ่ะเสียงเจมก้าเสียงมวยเดียเจมก้ามวยเดียวลูกเจ้าหนูนายงานอะไรอ่ะสาเรียอะไรกูพี่สีปูทว่าสี่เรียมาป่าวันบาลูข้ายเจ็ดเด็ดท้องสันสุจีไล่เล่าเด็กงับไปนี่นี่มาวันนี้ดีลูกลุงยูเรียจาวไหมที่นายงานมาซีซีริตเต้มีเรียเปลี่ยนเจมพี่เด้ มาเลวเว็บพี่เจ้าก้าไปเนี่ยไปสู้ๆมาวันเลวเว็บพี่เจ้าก็ยังตบกูกูสอนพี่เจ้าก็ยังเล่าแต่เล่าเยอะดีเยอะมาอยู่ในกูข้างซ้ายอาจจะพี่เด็ดที่นี่ก้าวยังในส่วนที่นี่พี่มีกูนั่งกูดีสองจ้าวสี่เดียมาป่าวตัวเรือดีนั่นสี่เดียมาสู้พี่เจ้าสี่เดียงานเดียพี่มีเจ้าเวียนอะไรดีที่พี่เปลี่ยนอะไรดีเอรีดีกาเลยยามานั่งงานเนี่ยท่านาอัติดีมาเวียนยาวลูกกายพี่เจ้า นั่งกูเจนี่กูมาพิจารณาเรื่องนี้ได้รู้ตัวมันยังไงกูเลยท่านาอัติดีมาจารุจิจิยาบิดอ่ะถ้าเป็นเรื่องสาวนี่ได้กูจะนั่งรู้มีเนียบาร์เลยตัวเนียบาร์เลยแต่ยังประตูดีก็ประตูเป็นเนียบยังเป็นไปกูรู้นี่เรื่องรู้ประมาณเจ้าดีอากูตีได้เช่นอาเป็นกูรู้กูตาวันเจ้าเนี่ยรู้จ้าบาลูสี่เดียงกันนี่นั่นสี่เดียงเป็นเนียบยังเวลาจ้าเลยแต่พังยังเวลาจ้าเลยพอดีเดียก็หัวหน้าเนี่ยกูเลยจะนั่งดีเนียกันนี่ไม่ได้ยักขันเลย ไม่ได้ยักขันเลยสระก็จะนอนตัวมาหูบาบุขมีอารมณ์ตัวพี่บีโร่ขมีอารมณ์นิทายานายเงี้ยขมีอารมณ์ซานี่เด็ดทำยังขมีอารมณ์เต้าหนี่เด็ดยีขมีอารมณ์ลูกพ่อกันแบบเดียจีดูดีอากูติสารดีอากูน่าเล่นในบาสีสุดเลยสันดามิวเน่สีดามิวเน่จะนอนพิจารณ์พี่เด้อารมณ์ไหมตีดีสุดยี่เอพิจารณ์ยาบาดีทีนี้ฮะมัชลาสัตยานีนัทเท้าเน่นัทเซเน่นัทคุเน่ตาวจานีเนี่ยเสตนาเนี่ยสังอาเนี่ยพี่เนบี จันโอ้ยยี่มาอยู่จันโอ้ยยี่มาอยู่ดีสี่เดียมาป่าวบีงั้งเงี้ยเปียเปียเนี่ยเพราะว่ามาล่าป่าเรื่อยๆกูกูกูสูสีตัวจ้าเรื่อยๆเลยนางบัวมาลุยออกมาเรียสกากูน่าท้าวมีจ่อกูบัวกูกูพี่สี่เดียรู้ดีมาพี่ป้าสี่เนี่ยรู้จันโอ้ยสนับอยู่เลยสุดเอาเนี่ยจันโอ้ยยี่อยู่เลยจันโอ้ยยี่มาอยู่ดีจันโอ้ยตู้อยู่ตู้มาอยู่ดีกูอยู่อะมาอยู่ดีกูเลยลุยออกมาเรียสกากูน่าท้าวมีจ่อ ก็ยังลูกพ่อกันไปเช่นเนี้ยพี่มิตรสาวพ่อเด็กโซเชียลแพนิชเมนต์ลูกบาร์เลยซีเรียมาบ่าวนานเนี่ยไปดีลูดีกูดียกกันเนี่ยมาทบไปไหมซีเรียมามาบ่าวนานเนี่ยไปดีเสียงกันเนี่ยมาทบไปไหมซีเรียมามาบ่าวนานเนี่ยไปดีวันนั้นเนี่ยกูตัวเองมีบารียาสังอารุโซเชียลแพนิชเมนต์ลูกบาร์เมย์ตับเย็บบาร์เมย์พี่เย็บบาร์เมย์สุดเลยตัวเองยาวๆใส่ปุ๊บปุ๊บเลยเนี่ยลูดีเนี่ยลูยาดีกูเลยมันกันเนี่ยตัวเองมันกันเนี่ยตีมันกันเนี่ยอันยาม
ားနိုင်တဲ့လူတွေဖြစ်ကြပါသေးလို့ကျွန်တော်ဆန္ဒပြုတယ်ဗျာ။စီရီနာပါဝင်ပြီးတော့တခြားလူတွေကိုလိုက်ပြီးစော်ကားခဲ့တဲ့လူတွေခင်ဗျားတို့လည်းကျွန်တော်ကခွင့်လွှတ်ပါတယ်ကျွန်တော်ကလည်းခွင့်ပြုတယ်လို့မပြောဘူးခွင့်လွှတ်တယ်။ဒါပေမဲ့ခင်ဗျားတို့ရဲ့လုပ်ရက်တွေကိုခင်ဗျားတို့ကတစ်ချိန်ချိန်မှာကျွန်တော်တို့ဘလောက်ပဲခွင့်လွှတ်ပြန်ပြီးခံစားမှဖြစ်နေတယ်။အခုကဘာလည်းမှမျက်နှာမပြရဲလောက်အောင်ခင်ဗျားတို့ဘဝတွေနှုံချာစုတ်ပဲ့နေတာတွေဟာပြည်ပြည်တွေရဲ့စကားတွေကိုနားထောင်တဲ့အကြောင်းပဲဖြစ်တယ်။ဒီကနေ့တစ်နှစ်တင်းတင်းပြည့်ခဲ့ပြီစီရီယန်တွေအတွက်ကောင်းကျိုးအတွက်ရှေ့ကိုဆက်ဖို့ဘာတွေလုပ်ရမယ်ဆိုတာကို UNG ကတခွန်းတပါရမှဘယ်နိုင်ငံမှမှဖွင့်ဟပြောဆိုလာခြင်းမရှိဘူး။ UNG ကိုထောက်ခံပြီးဓမြတိုက်စားနေတဲ့ PDF တွေကလည်းသူများရဲ့အသုံးချခံအဖြစ်နဲ့ဘဝပြတ်ပြီးတော့လက်ကြောမတင်တဲ့လူဖြင်းလူပြင်းလေးတွေလူပေလူဆုပ်ကလေးတွေဖြစ်နေမြန်မာနိုင်ငံထဲမှာအမိုက်တရိုက်တွေဖြစ်နေရှိနေကြအောင်မှာဖြစ်တယ်။အဲ့ဒီအမိုက်တရိုက်တွေကိုကာကွယ်ဖို့အတွက်ကျွန်တော်တို့ရဲ့အကိုတွေအမတွေကျွန်တော်တို့ရဲ့ညီတွေညီမတွေမှာတာဝန်ရှိတယ်။ကိုယ်နဲ့နီးစပ်တဲ့နာကအမိုက်ဆိုရင်ချက်ချင်းလှဲပြီးတော့အမိုက်ပုံနဲ့ထည့်တင်ထည့်ရမယ်။မီးရှို့ပြီးဖျက်ဆီးတင်ဖျက်ဆီးပြရမယ်။မြေကျင်းတွေကိုတွန်းတူးပြီးတော့ထည့်ပြင်လည်းထည့်ပြရမယ်။အဲ့လိုမျိုးပဲလက်နက်ကင်ပြီးတိုက်ပွဲဝင်ပါတယ်ဆိုပြီးတော့ကိုယ့်ရဲ့ရက်ကွက်ကိုယ့်ရဲ့ကြေးရွာကိုယ့်ရဲ့မြို့နယ်ကိုယ့်ရဲ့နယ်ပယ်တွေမှာဓမြတိုက်စားနေတဲ့အင်ဝဂျီရဲ့လက်ပါစီကျွန်းတပေါက်တွေလည်းအမြန်ဆုံးပြတ်သုံးပျောက်ကွယ်သွားပါသေးလို့ကျွန်တော်ဆန္ဒပြုတယ်ဗျာ။ဒါကြောင့်အင်ဝဂျီလို့ခေါ်တဲ့ပြည်ပြေးကြီးတွေခင်ဗျားတို့အစွမ်းအစရှိတယ်လို့ရှိရင်ခင်ဗျားတို့ကိုထောက်ခံပါတယ်ဆိုတော့ PDF တွေအဲ့ဒီ PDF တွေဟာ KIA ရဲ့လက်အောက်ခံမှာမဟုတ်ဘူး။ငါတို့ရဲ့လက်အောက်မှာဖြစ်တယ်ငါတို့ရဲ့အမိတ်အောက်မှာရှိနေတယ်ငါတို့ရဲ့အာဏာစက်အောက်မှာရှိနေတယ်ဆိုတာကိုခင်ဗျားတို့လူလိုသူလိုရှေ့မှာထွက်ပြီးပြပါလို့ကျွန်တော်ပြောချင်တယ်။ AUG ပြည်ပေးရောက်မြန်မာနိုင်ငံကြီးပြက်စီးသွားတယ်။စီသေးတွေကြီးနေတယ်။ဒီနေ့အချိန်ထိ
ဆက်တော့ရတန်ကြီးတွေတက်ဆက်အားပေးတဲ့ယုံကြည်တွေကိုဖြတ်စည်းတာတွေကိုခင်ဗျားတို့လုပ်နေကြအောင်ပဲဖြစ်တယ်ဘယ်သူမှပြုတ်မင်းမင်းမှုဆိုတဲ့အတိုင်းပဲခင်ဗျားတို့ကဘဝအဆက်ဆက်မှာသူများရဲ့တွေ့ကောမှာမျောနေရတဲ့လူတွေဖြစ်မနေခြင်းမှုဆိုရင်ဒီနေ့ကစပြီးပြင်ကြပါလို့ကျွန်တော်ပြောချင်တယ်အားလုံးပဲအတီးတရီရွှေညင်းအေးပြောချင်ကြပါသည်အခုနောက်ကျွန်တော်လာဆက်သွားတဲ့လူလဲကျွန်တော်ကို
ဆိုတော့ NGO ပြည်ပြည်တွေရဲ့အဖွဲ့ထဲမှာသတို့ဆော့ဖုန်းနံပါတ်ကိုသွားမေးပါဒီကောင်တွေဟာသတို့ဆော့ရဲ့ဖုန်းနံပါတ်တွေကိုအလွတ်ကျက်ထားပြီးခေါ်တာနဲ့ပိတ်ပစ်ဖို့အတွက်ကိုအမြဲတမ်းတာဆုံနေတဲ့လူတွေဖြစ်တယ်အဲ့ဒါလေးကိုမင်းတို့အုံလုံးနဲ့မှထည့်ထားအားလုံးပဲအသီးသီးရှိရှိငြိမ်အေးပျော်ရွှင်ကြပါစေ။